ဝင်တော်တို့ Facebook မှာ Facebook မှာရောပါဟို social media marketing တွေလုပ်ပြီးစဉ်တော့ monitoring အောက်ကအရင်ကြီးကြည့်ရယ်နော်ရဲ့ resistance တွေကိုအမြဲတမ်း monitoring လုပ်နေရပါတယ်ကျွန်တော်တို့တင်လာတော့မဟုတ်ဘူးရ market ကအကြီးကြီးဗျ market ကအကြီးကြီး market ကအကြီးကြီးမှာမှာတော်တော်ကို product နဲ့ကိုကနေရာဝင်ယူတာနေရာဝင်ရတာဆိုတော့ကိုလိုမျိုး product ထုတ်နေတဲ့သူတွေကလည်းအများကြီးရှိတယ် okay နော်အများကြီးတဲ့ကျွန်တော်တို့ဘာဒီဖာလောက်အောင်လို့ဆိုတော့တို့ဒီ competitor spy တွေပါလုပ်နေရပါတယ် spy on your competitor ဗောနော်ကိုယ့်ရဲ့ competitor တွေလည်း spy လုပ်နေရမယ်အဲ့တော့လေသူတွေက Facebook မှာပါပီးစားပါဗောနော် Facebook ရဲ့ insight တွေကို publication tool တွေကိုတွေကိုသွားလိုက်မယ်ဆင်အဘူး post တွေတွေဘာတွေတွေ့ရမယ်အဲ့ဒီမှာကိုနဲ့လုပ်ငန်းသူဗောနော် behind page တွေကိုကျွန်တော်တို့ထည့်ထားလို့ရတယ်ထည့်ပြီးတော့စောင့်ကြည့်လို့ရတယ်တို့ဒီတစ်ပတ်အတွင်း post ဘယ်နှခုတင်တာတော့ engagement ဘယ်လောက်တက်တာဘယ်လောက် percentage တက်တာတော့နောက်တော့သူတို့ရဲ့ live page လာကြည့်ရဘယ်လောက်ရှိနေပြီတော့အဲ့ဒီမှာတော့နံပါတ်အများဆုံး1ပေးရဒုတိယအများဆုံး2ပေးတယ်3ပေးတယ်အဲ့တော့ကိုကပါမယ်ဆိုရင်ကိုရဲ့ပြန်ပဲ page တွေက5ခုလောက်ရွေးထားတယ်ကိုကနံပါတ် 4 နေလောက်မှာရောက်နေတယ်ကိုရဲ့ page တွေအဲဒါကြောင့်ကိုကသူတို့ထက်သူတို့တင်နေဆိုရင်ကိုလည်း like တင်လို့အဲသူတို့ product ဘာတွေလောက်တာလဲမို့သူတို့အမြဲတမ်းစောင့်သူတို့ page တွေမှာတင်တဲ့ post တွေ like ဖတ်ပေါ့နော်အဲ့လိုမျိုးဟိုကလိုအပ်ရင်သူ့ရဲ့ style လေးတွေကိုကတရိုက်ကူးလို့ရင်တော့မညာဘူးပေါ့တရိုက်ကူးရင်တော့တရားဆွဲခံလို့ရတယ် copyright နဲ့ညှိစာနိုင်တယ်အဲတော့ inspiration ယူလို့ရတယ်ပေါ့နော်အဲစိတ်ကူးလေးယူပြီးတော့ကိုက design လေးတွေထည့်မယ်အုံကျူးလေးတွေလုပ်မယ်ဆိုရင်လည်းရတယ်အဲတော့ကျွန်တော်တို့ဒီ monitoring ရောက်ခံမှာနောက်ထပ်အရေးကြီးတာ spy on your computer ကိုယ့်ရဲ့ပြိုင်ဘက်တွေကိုလည်းထောက်လန်းနေရမယ်အများတန်းထောက်လန်းနေရမယ်ဈေးကွက်တစ်ခုထဲမှာကိုတယောက်တည်းစဉ်လုံနေလို့မရဘူးသူများတွေရောကိုနဲ့အလားတူလုပ်ငန်းတွေဘာတွေလုပ်နေရောကျွန်တော်ကြည့်နေရမယ်ပေါ့နော်အဲ့တော့ conversation ကိုတော့နားလည်ရမယ်ကြာဟို Facebook ကကျွန်တော်တို့ဒီ digital ပေါ်မှာရောင်းနေဆိုအပြင်လူမျိုးကိုနှုတ်ဆက်ပြုလေးနေတော့မဟုတ်ဘူးအဲ့ဘာတွေလာလို့ဆိုတော့ကိုစီကိုကျွန်တော် message ရှိလာတယ်ဟာ comment တွေလာအဲ့ဒါတွေကျွန်တော်တူတူပြန်ပေးဖို့လိုအပ်တယ်ပေါ့နော်ပြန်ပေးခြင်းအားဖြင့်ဘာဖြစ်သလဲ engagement လည်းတက်သွားတယ်ကြာအိုးမသူကမိတယ်ကိုကပြန်ဖြေတယ်မရှင်းလို့သူကပြန်မိတယ်ကိုကပြန်ဖြေတယ်အဲ့ဒီမှာ engagement တွေတက်သွားတယ်အဲ reply တွေကောင်း reply rate တွေကောင်းသွားပြီပေါ့အဲ့လို engagement တက်နေတဲ့ post တွေ Facebook ကပို့ပြီးတော့တခြားနေရာတွေပြပေးတတ်တယ်အဲ့ဒါကျွန်တော်တို့ conversation ကိုကျွန်တော်တို့ use ရမယ်ပေါ့နော်အဲ့ပြီးရင်နောက်တွေ messenger မှာဆိုတဲ့ကျွန်တော်တို့ရဲ့ဒီ product တွေနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့က conversation participation လုပ်နေတာပေါ့နော်အဲ့တိုင်းဆိုကျွန်တော်တို့ကနေဆုံးလူကိုယ်မထားလို့ပြီဆိုရင်ကျွန်တော်တို့ chatbot တွေတော့တုံးထည့်ရမယ်ပေါ့နော် chatbot တွေတုံးထည့်ရမယ်ဥပမာ ManyChat လိုမျိုးဟာမျိုးပေါ့ကိုဒီ product တွေရစိတ်ဝင်စားလို့ဝင်လာတယ်ဝင်လာပြီးရင်ကိုကမပြောနိုင်တော့မှသူဘာလို့လိုချင်တာတော့ပေါ့နော်ကို product လေးကိုနံပါတ်စင်လေးလို့ဒါလေးလိုချင်ဒီနံပါတ်ကိုနှိပ်ပါအဲ့ဒါမှမဟုတ်နေအဲ့ product မတည်းထက်ရှင်းပြရတယ်။မှာမယ်စင်ဒီ order form လေးကိုနှိပ်ပါဆိုအဲ့မှာ order form နံပါတ်ဖုန်းနံပါတ်လေးဖြည့်ပေးရတယ်။အဲ့တော့ကိုမရှိသေးကိုကိုယ်ကလုံးနေမှာမဟုတ်ဘူးနော်။ဘောအောင်နေလုံးပေးနေတာ။အဲ့လိုမျိုးတော့ conversation တွေထရောက်တဲ့ဒီ activity ဟိုအားလေးမျိုးတော့ဒီ auto reply နေလေကျွန်တော်တို့ကသုံးထားရမယ်ပေါ့နော်။အဲ့ဒါက markup ကိုပဲ market ကိုလည်းကျွန်တော်တို့ကဓာတ်ထပြီးတော့စောင့်ကြည့်ရမယ်။ဟုတ်တော့ဘယ် product ဒီဘယ် service ပေါ်မှာအမြင်နဲ့အောင်မြင်မှာမဟုတ်ဘူးသူမှာ product life cycle ရှိတယ်ကို product ကလူတွေရန်စိတ်ဝင်စားနေရလားစိတ်ဝင်စားတဲ့ကြာလူတွေအကုန်သုံးသွားပြီဆိုရင်လည်းကို product ကဟိုနောက်ပြီးကို product ကိုတခြားအလားတူ product တွေကလည်းဝင်ပြိုင်တာတွေရှိတယ်အဲသူတို့နဲ့ရောအနေထားဘယ်လိုလုံးဆိုတော့ market ကိုအမြင်နဲ့ information ကိုတော့ရင်ကိုတော့ရင်လုပ်နေရမှာပေါ့နော်အဲ့တော့ကိုရဲ့ reputation ကို manage လုပ်နေရမယ်ဥပမာကိုကခုနကတင်တန်းနေတင်တယ် training တွေပြရတယ် online work course တွေပြရတယ် okay အဲ့ဆိုရင်တက်သွားတဲ့ចောင်းသားတွေရှိမယ်ကို product တွေနားထောင်တဲ့ဝင်သွားတဲ့ user တွေရှိမယ်သူတို့ကိုကျွန်တော်တို့ကအဲ service ကောင်းကောင်းပေးရမယ်ပေးပြီးရင်ကျွန်တော်တို့ဘာလေးအကူအညီတောင်းလို့ရအောင်ဆိုရင်ကျွန်တော်ကို5 star review လေးရေးပေးပါ review က5 star လေးရေးပေးမှရပါတော့1 star ဆိုလူသိမကြရော1လို့2လို့ဆိုသိမကောင်း4 5မှာကောင်းတာပေါ့နော်4ကျွန်တော်လိုအပ်ချက်ရှိနေကောင်းတော့ကိုရဲ့ loyal customer တွေကျွန်တော်တို့5 star တောင်းလို့ရတယ်ပေါ့နော်အဲ့တော့ Facebook page မှာတော့ review setting လေးပါတယ်ဗျာအဲ့ review မှာကျွန်တော်တို့ကလူမျိုးယောက်ကရေးသွားတယ်အဲ့ review rate တွေရှိတယ် review rate ကိုသူက5ထိပေးထားတယ်ဟိုမှာကျွန်တော်ရဲ့ AI တွေကပေးဆိုလို့ review rate က 4.8 out of 5 ရှိတယ်ဒါနဲ့ကောင်းတယ်ပေါ့နော်တကယ်မကောင်းပြောရရင်လည်းရှားတယ်ပေါ့အားလုံးကပေးရင် 4.5 ပေးတယ်အဲ့မှာပေးရသူတွေညံ့ရသွားခြင်းနဲ့ reputation ကောင်းသွားတယ်ပေါ့ reputation management လည်းလိုရတယ်ဘယ်နေရာမှာလိုရတာလဲပေါ့နော် user ကတော့ product ကိုဝယ်ခြင်းတယ်ဝယ်ခြင်းတဲ့ဒီ page က like အများကြီးရတယ်ဒီ page က like နေလေးရတယ် okay တော့ like ချင်းရှင်းမယ်အဲ့ကောဘာလိုက်ကြည့်တူနေပြီသားပါတော့ product တကားလည်းတိတ်မကွာဘူးဒါဘာလို့ထက်ကြည့်မလဲ review ကိုထက်ကြည့်မယ် review rating ဘယ်လောက်ကောင်းတော့ပေါ့နော်ဟိုက review rating က3လောက်ရှိဒီဘက်4ရှိရယ်ဆိုဒီ site ကဈေးကြီးနေတောင်မှဒီ site ကိုယုံသွားပြီလူတွေအများကြီးငါတယောက်တည်းယုံတော့မဟုတ်ဘူးလူတွေအများကြီးကကောင်း rating အများကြီးပေးတယ် rating system အရင်ရေးပါအဲ့ဒါ rating system online ရဲ့ reputation တစ်ခုပဲ digital reputation တစ်ခုပေါ့နော်အပြင်မှာကျွန်တော်တို့ကဟိုဘန်ထဲမှာဆိုကမောသားဘန်ကြီးလိုမျိုးပေါ့ဟာဘန်ဝေးလည်းအများကြီးဘုန်းနေလည်းအများကြီးယူနီဖောင်းလေးနဲ့အာတကယ်ကိုမြင်လာတဲ့စားဘန်တွေကကျွန်တော် impression ပို့ဖြစ်တယ်ပေါ့နော်ဆိုင်ငန်းကြီးကလည်းအာတကယ်ကိုခန်းထားတယ်ဒီအဲရောင်းဆိုင်ငန်းကြီးကလည်းခန်းထားတယ်နော်ဘန်ဆိုလည်းတကယ်ကိုသူ့ရဲ့ဒီ resolution ပေါ့နော်နေသားတွေကတသက်ရရှိသေးပါ냐အဲ့လိုမျိုးလေးကျွန်တော်တို့က
ပို့ပြီးတော့ဝင်သိရှိတယ်ပို့ပြီးတော့ရုံချဖို့ရှိတယ်ပေါ့နော်အဲဘာမှမဟုတ်လမ်းပေးစင်ဟာငါကျင်းထဲအောင်ပါလားဟောပစက်ပြောစေးကြီးလားပေါ့အဲ့လိုမျိုးနေသိမယုံဘူးပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော် online မှာကိုယ့်ရဲ့ Facebook ထောင်ပြီး like ကနည်းနည်းလေးထောင်ဝင်တန်းလောက်ပဲရှိမယ်အဲတောင်းကနေလောက်ဆိုရင်တော့လုပ်ငန်းကြီးမှာဆိုရင်တိတ်အဆင်မပြေလုပ်ငန်းကြီးကြီးတော့ပင်းကနေလောက်ဖြစ်နေပါအဲ့ဒါ reputation တကူပဲနောက်ပြီး rating တွေရောရှိရလား rating တွေရောကောင်းရလားဗောနော်အဲပြီးတော့ညာလာမြင် user ကလေပတ်သက်အများကြီးပေးဝေးရမယ် product ဆိုရင်ဒါကပို့ပြီးတော့မှစစ်ဆေးမှုတွေလုပ်တယ်ဆိုတော့ရှင်ရတော့မင်းဟာအများကြီးဟိုမှာဟို30လောက်မှာ TV ဝင်နေစစ်ဆောင်းဝင်ပါလားဟောတော့မှာတခြား brand တွေအများကြီးရှိတယ်အဲ့လိုတွေဝင်မယ်ဆိုရင်ဈေးတွေလိုက်ကြည့်မယ် review တွေလိုက်ကြည့်မယ်okay now ဒီတို့ရဲ့ဒီ product မှာ comment တွေကြည့်မယ်ရှားပြပြတာကောင်းမကောင်းအဲ့ဒါလိုက်ဖတ်မယ်ပေါ့နော်အဲ့တော့မှကိုယ်အကြိုက်ဆုံးဟာကိုတကယ်ဝယ်မယ်ဆိုပြီးသုံးပြချလိုက်တာအဲ့လိုမျိုးဝယ်မယ်ဆိုတဲ့သုံးပြချလိုက်တော့ကိုကလုပ်ငန်းတူချင်းနေနဲ့ product တူရဲ့ကုန်ချင်းနဲ့ဘာတွေပြန်ရမလဲဆိုတော့ money reputation ပေါ့ reputation ပြန်ရ reputation ဆိုကုန်သိခါပေါ့နော်ခုနပြောတယ် review ကောင်းတာတွေ live များတာတွေ engagement များနေတာတွေအဲ့ဒီကတော့ reputation အဲ့လို reputation တော့ထိန်းထားရမယ်ပေါ့နော်ထိန်းထားရမယ်monitor ကြီးနဲ့အမြဲတမ်းလုပ်နေရမယ်ပေါ့နော်အဲ့တော့တို့ကဘလို့ထိန်းထားလို့ဆိုတော့ကိုယ့်ရဲ့ပြန်ဖက်နဲ့အဲတို့တက်တိုင်းဆုံးကြော်အောင်ပေါ့နော်မကြော်ဘူးဆိုလဲကိုကမိအောင်လုပ်နေရမယ်အဲတို့က listening portal တွေလောက်ထားမယ်ပေါ့နော် listening portal ဆိုတော့တို့ customer relationships လို့ပေါ့နော် CRM နဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး customer တွေရဲ့ဟိုဟာတွေလမ်းထောက်လမ်းပြီးတော့ customer တွေကဘလို့ website တွေသွားနေတယ်ဘလို့ဟာတွေကိုဝယ်နေတယ်ဘလို့ website တွေကြည့်နေတယ် tracking ဘလို့ product တွေအဲ့လိုတို့က listen လုပ်နေရမယ်ပေါ့နော်အဲ့ဒီရတဲ့ဆင်တို့ကဒီကိုယ့်ရဲ့ monitoring အောက်ခံတွေကိုလည်းကျွန်တော်တို့က identify လုပ်ထားဖို့လိုအပ်တယ် digital marketing မှာပေါ့နော် okay